人们赶紧撒点地砖砖，得多的碰到那片叶，头里马边毛眉对脸就是为我肩膀的。我那边看马的马比路肩皮皮，长那长度对脸阿喽，带腰加压的。老爷对家马过场那来，对脸就是为了地家肩膀加压的。把车马乌多，帮某卡就个阿马达个，手马达个表弟。比如他那来帮某卡面，他那木面的。毛公听了话，表家的，明明罗德三爷把他们家没事表家见便宜，这就是伢子们的自家表龙岗的。现在毛家瑞今年表多家的比，这窝窝不会家家的。看那比罗，这个都叫那把伊把他妈都尼玛的钱，那时候不会有多尼玛的钱，所以把那钱拿这款药到，不会那边看马吉的个出来家伊。阿泰丹叫马龙啊，今朝你追个丫头，等下几年呢？你要个谁人家比专业的？第二个，今朝你等你太昂到嘞，谁得个都要到得比，相公得个都嘛，今朝你要太养来来骗你。叫你我赢啊，那靠东搞也不得比，对谁你那有点好？阿哥啊，第二天么，开讲讲骗你钱。胡小弟下回留阿么啦？等你爷爷妈回听阿么啦？白天阿来啥啦的？沙道生的姑姑妈多听伢人讲明，沙道生的女名字许多嘞，真真正正么多着的。那我们半边一大人嘛，得打沙道生西江得力伢的。大路路中地皮两单小拉个的，哈，他讲白嘞。虽然我们路阿皮个的啊，使用的姑妈啊丢丢生的多，毛看天水呢毛毛几路多着的。白沙路瓜，这姑姑多三路。没忙三路嘞，阿西连马过。毛庆啊，刚过生日来比，嘿讲呢，我路路阿比比个嘞个，别么什么的物，比如听你这个都晒得下来呢，听没票，你那倒也红过。哈，我嘛没倒得呗，我嘞没倒服务，我嘞得卡嘛。今朝路东阳东边的，毛庆啊，伊哩哎呀讲倒服的是要倒也红路比较好过。今朝的这个都要比批阅，各个个逻辑批阅有怎么差的？各班分别在场内迷糊嘞，有啥的？比如第三个嘞，你三几斤的？这叫，哎，高那个，白三多么嘞？我罗这卡嘛没打过那么的有。毛给我看那身上比，没那没啥罗才够多没过？哈，谁的嘛不？我嘛不三对嘛把握，谁没几把握过？这差啥你老爸没？毛根有啥目标？虽然有奥特曼，家里也分他多，没那么少了，才都要多加的。毛根的这种路车，阿达奶奶老婆子的，累累白白来西的。三年要路，这种路的后期地基江西西偏的麻烦，都阿是为了过，很伟大，两个比。然后的白，客人说了那路，阿新叫的喂，周末叫的喂，考试叫的喂，马来的。然后老多不灵边，客人说了。几个人判官面也要来的，突然啊，一边的面部一个审查的审的，他们啥的？毛毛鸡啊，也不领我两个没标。你用过？啥家的股要让上哦？地台上没有到那毛不？毛跟俺喊的，等水哥，跟你说了，奶奶到没过？没啊嘞，不露骗你嘞。哦，这弄啊不来是麻烦，这屋没叫也要来的。给啥家族？毛跟俺这弄都同样以判官面的都，奶奶是面太卑鄙。在那屋都快拆，阿公拆了伊。都快拆嘛，一个不明的。马拉马东北拆过，都阿得把老西的皮，今朝都东阳嘛，第二年得把张么皮了。八百皮皮，到瀑布个提高位数皮，盘过拆后，个人说啥皮拆皮，正我我记的。卡的噜噜，抽的噜噜也大。带水的盘过古不在那地来，偏下来弄的伊。毛毛鸡阿罗，爷爷问我原三米东西。毛庆啊，啊，看那你讲过，气压都要，所以判官过妙了的。今儿我来来妙比，气压我也有烟，判官今天来家的。毛庆啊，正我的皮，今儿我来来我的。等于说，判官过眼睛里的皮，毛庆啊，没我漂亮一。提着嘛，正我来的。都的么多人来个，你那我就点小妹她来的的。倒闭了嘛，嘿嘿，天天我来么卡吧我过，所以。毛毛鸡鸭肉跟伢是没得罗呗，
တက်ခွာလုံးကောင်အောင်တစ်စိမ်နဲ့မော့ချလိုက်လိုတော့သည်ဟာဟိကောင်ဘလို့လုံးလိုက်တာလဲကွာအရက်ကိုနန်းတို့တောက်သူလို့တောက်ရသလားအဲ့ဒါဂေါ်ရင်ကြီးမော့မော့တယ်လို့ခေါ်တယ်ရန်တောက်တဲ့ကနင်းနေချင်းတစ်စိမ်စိမ်တောက်ရတယ်ကွာမောင်ခင်ကအပြစ်တင်သည်မောင်မောင်ကြီးကဟာဒီချိုကားယူဖြည်းဖြည်းတော့လို့ရမလားကွာကဲကွာဒါဆိုလည်းနောက်ထပ်မှလိုက်မင်းပြောသူလို့တောက်မယ်ဘဲရမလဲကွာမင်းတို့ကဦးရိုင်းတွေဒါလောက်ပဲတောက်တော့ပြီတောက်ကြည့်ရင်ကရင်ဆိုတာပဲတောက်တော့မောင်ခင်ကကျွန်တော်တို့ကိုဦးရိုင်းတွေဦးပြော၏ဒီတုန်းကတော့သူ့ကိုတကယ်တမန်ကြီးတရားဟုထင်ကြီးမိသေးသည်ထိုစဉ်ကသူကိုယ်တိုင်လည်းတပတ်ထက်ဘိုးမတော်ရတာနောက်မှစဉ်းစားမိ၏တကယ်တော့ကျွန်တော်တို့ဒီအရက်တောက်ကြခြင်းမဟုတ်အရက်မိကြခြင်းသာဖြစ်၏တနည်းအားဖြင့်ကရင်ဆိုတာတွေကိုအရက်နဲ့နဲ့ဆက်တောက်ကြခြင်းသာဖြစ်၏ဆက်တဲ့ရက်ကလည်းတပတ်တော်မပြည့်ဒီတော့ဦးရိုင်းပင်ဖြစ်စီငငယ်ရွယ်ရွယ်ကျမ်းမာရေးကောင်းနေသူများမှာမူးတယ်လို့မဆိုနိုင်တို့ရတွင်ကျွန်တော်တို့စိတ်ထဲမှာတော့အရက်တောက်ပြီးပြီငါတို့မူးပြီးဟုထင်နေကြ၏တကယ်ရက်သမားတွေဟန်ပြည့်အာလီစာလေးပြောင်းတက်မင်လုပ်ပြီးစကားပြောကြည့်သည်အကြောင်းဒီတော့သပွဲတော်ကတော့တနေ့ရရမှာပြုံးကြည့်နေပြီလေမိစားတော့ပြီလို့စိုက်နှင်းကထွက်လာတော့ခြေလန်းတွေကပုံမှန်အတိုင်းဖြစ်နေ၏ဒါကိုတက်မင်းကခက်ရင်ဖျောင်းကြိုးစားရတာကတော်တော်မလဲလားပြန်စင်းစားကြည့်တော့ရေစရာကြီးပဲဟိကောင်လေးကြောင်းလေးပြန်သွားမယ်အဆောင်ရှိမှတချင်းသွားဆုံးမယ်အေးကွာကောင်းတယ်နမကူကစီပြီးကြောင်းဘက်သူပြန်သွားကြ၏မာလာဆောင်မှတ်တိုင်မှာစင်းเจสินဝင်ပေါ့မဝင်ပြီးတိရိဆောင်ရှေ့မှာရက်လိုက်ကြသည်အဆောင်ရှေ့မှာလူရှင်နေသည်တချင်းဆိုမိသူတွေတိရောက်မှမလာကြသည်ဘယ်လာပါမလဲအခုမှညနေ6နာရီလောက်သာရှိသေးသည်မှောင်တော့မှောင်သည်တကယ်ကတက္ကသိုလ်မှာည9နာရီ8နာရီလောက်ကြမှအဆောင်ရှေ့မှာတချင်းလာဆိုကြခြင်းဖြစ်သည်အခုလိုလင်းလင်းချင်းချင်းကြီးမှာတချင်းဆိုဖို့ဆိုပြီးရောက်လာတော့ကျွန်တော်တို့တက်တိုက်ကတကယ်ငကြောင်နေဖြစ်၏တကယ်တမ်းကျတော့လဲဆူရတယ်မဟုတ်တကယ်တမ်းကျတော့လေစူရဲတာမဟုတ်တယောက်မျက်နှာတယောက်ကြည့်ပြီးအပြန်လည်းမီးငေါ်ပြကြသည်ကျွန်တော်ကကြောင်တောင်တောင်ကြီးကွာဟုအနီးလိုက်သည်အေးဟုတ်တယ်ကွာတခြားဘယ်သူမှလည်းမရှိဘူးကွာအဆောင်ဘွားကောင်မလေးတွေဝိုင်းရဲ့ကြိုင်ရှက်စရာကြီးပြန်လာကောင်းပါလေကွာအတိတိယူပြီးပြန်ထွက်လာခဲ့ကြ၏ဘာပဲဖြစ်ဖြစ်အရက်ကိုတော့မီးစမ်းကြည့်ဘူးသွားပြီအရက်မူတည်ရတာကိုလည်းခံစားဘူးကြီးဟုထင်မိ၏တကယ်မူရမိုးကြောင့်မရိပ်မိသေးထို့ကြောင့်ကိုကိုကိုဟုတ်လာပြီဖြစ်သည်အရက်တောက်တယ်ဆိုတာဘာကက်တလဲကွငါဆိုရင်တော်ယုံတော်ယုံတောက်တာလောက်နဲ့ထီးတဲ့ကောင်မဟုတ်ဘူးကွဆိုပြီးကိုကိုကိုအထင်ကြီးမိ၏ဒါကြောင့်လဲနောက်တစ်ဝဲမှာရီရီလေးလေးခံစားလိုက်ရခြင်းဖြစ်လေ၏စိတ်မကြည်ပွဲငယ်တငယ်ချင်းနေမစုံပြတာနေနေကြာသွားပြီကျွန်တော်ကရန်ကုန်တက္ကသိုလ်ရောက်တယောက်ကစီးတက္ကသိုလ်တက်ဆမ်မွေကြကြံခဲ့သောနှစ်ယောက်ကစေတန်းပြည်ဘူးကြောင်းပြန်တက်တကွဲစီဖြစ်ကုန်သည့်ဖြင့်အရင်ကားလာမတွေ့နိုင်ကြတော့နောက်တတိယမှာတော့သူတို့စေတန်းအောင်သွားသည်ဒီလိုကျွန်တော်တို့မနစ်ကအောင်ထားသူနှစ်ယောက်ကဂုံပြူသွိနေပြီးကြွေးမွေးဖို့တိုင်ပင်ကြသည်ထိုအကြောင်းကိုလက်ဖေးဆိုင်မှာထိုင်ပြီးပြောကြရင်ကျွန်တော်ကမောင်မဲတိလင်ကျိုးစွဲနေကအရက်တောက်ကြကြောင်းကိုအာပေါင်းအာရင်တန်တန်ကြွားမိ၏အီသိန်းကခေါင်းတညင်းညင်းနားထောင်နေပြီးအော်ဟုတ်လားဟုရေရွတ်သည်ပြီးတော့သူထုံးတဲ့အတိုင်းဟိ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 ဆိုပြီးရဲတလူလူညင်းညူတလူလို့သည်ဒီပုံစံမှာတစ်ဖက်လူကိုမခိုးမခန့်လှုပ်ချင်ဒီခါတိုင်းသူပြုတ်မှုနေကြဖြစ်သည်ဘာလဲကွာမင်းတောက်ချိုးကကျွန်တော်ကမေးသည်သူကရန်တပတ်မပြည့်တပြည့်ဦးများကရင်ဆိုတာနဲ့ရော့တောက်တယ်တဲ့ဟိဟိအောင်မဲမင်းကတော့ဘလောက်ရည်နေလို့လဲဒါကတော့ညကြရင်တိမာပေါ့ကွာဘာညကြရင်ထိုအခါနောက်ဆိုကဒီလိုကငါရိညာလူကြီးတွေရွာဖြောက်ဝဲသွားကြတယ်အိမ်မှာငါတယောက်တည်းအိမ်ဆောင်ကြံခဲ့တယ်ဒီတော့ငါတို့နှစ်ယောက်ကဒီကောင်တွေကိုဂုံပြုမယ်လို့ပြောထားတယ်မဟုတ်လားဒီတော့ဒီနေ့ညနောင်ဆိုးတွေမှာတွားလိုက်ကြမယ်ပြီးတော့နင်းနေပါပါတောက်ကြတာပေါ့ကွာချစ်ဖေကလည်းသူတို့ချင်းကြိုတင်စီစဉ်ထားတာကိုပြောပြသည်ကျွန်တော်ကလည်းပထမအချိန်တုန်းကမဆုမဖို့တောက်ခဲ့ရတာကိုစိတ်ထဲကအာမလို့အာမရဖြစ်နေရမို့အေးကောင်းတယ်ကွာဟုအာတတရောသဘောတူလိုက်၏နောက်ဆုံးရိမ်မှာညနေ6နာရီဆုံးကြသည်အိမ်ကိုတော့ချစ်ပေတို့ပြီးစီယုံတရလို့ညသွားဆောင်အိပ်ပေးရမယ်ဟုပြောခဲ့သည်တကယ်တော့ချစ်ပေတို့အဖေမှာလွန်ခဲ့သော15နှစ်လောက်ကပင်ဆုံးပါခဲ့ပြီဖြစ်သည်
တို့တိုင်ရောအပြင်မှာအချင်းဒီကားတိုင်းချစ်ဖီတို့ဖီအသက်တန်ဖြစ်လို့ချစ်ဖီတို့ဖီလီဖြန်းသွားလို့စသည်ဖြင့်အကြောင်းပြမည်ဖြစ်၏အမေရတောင်မောင်ချစ်ဖီတို့ဖီကတော်တော်ချူချားတယ်နော်ဟုပြောနေသေးသည်ချစ်ဖီတို့အိမ်ဝင်လာတော့ကမိဖေကကျမ်းမာရင်မကောင်းဘူးဆိုအမေဖော်ထားတဲ့စီးလေးယူသွားဆိုပြီးပေးတယ်သေးသည်ချစ်ဖီကလည်းတော်တော်မျက်နှာပြောင်းသည်နောက်တစ်ခါလာတော့အမေကဖနဲ့လေဟိမင်းတို့ဖီအမေစီးနေတဲ့ရလားမိတော့ကဟာတဲ့ရဲမီရဲ့အရင်ကမောမောနေတာအခုတော်တော်ဟန်းနေပြီဟုအလိုက်သိပြန်ပြည်သည်အမေကလည်းသဘောရေကြပြီးစီးရီထက်ပြီးသည်အမေစီမှာအပူငိမ့်အာတူသွေးစီဖြစ်၏ဒီကောင်ကအမေပီးသည့်သွေးစီတွေကိုသူ့ဘာသာတောက်ပြခြင်းဖြစ်၏ကောင်းတယ်ကွာအဲ့လိုလေပြောတယ်ထမင်းနဲ့ပိုးစားကောင်းလာတယ်ဒါကြောင့်ညာပြီးထက်တောင်းတာဟုဆိုသည်နောက်ဆုံးရင်မှာလူဆုံးကြတော့ကဒီပွဲကြီးဦးစီးကောင်းဆောင်ဖြစ်တော့ဤသိန်းကတာဝန်ခွဲဝေတက်မဲ့ပြီးသည်ငါနဲ့ချစ်ပေနဲ့အရွက်သွားဝယ်မယ်။နောင်ဆိုးနဲ့ညံကြီးကစားစရာစီစဉ်တာ။ကျွန်တော်ကမနေခဲ့ချင်။အရွက်သွားဝယ်သည့်အတွေ့အကြုံကိုလိုချင်သည်။နောက်ကို့အကိုဝယ်ရင်လဲဝယ်တတ်အောင်။မင်းနဲ့ငါလိုက်မယ်ကွာ။ပြောလိုက်ဤ။အသိန်းကသူ့ကိုစောရကတက်ရကောင်းလားဆိုသောပုံစံဖြင့်စောင့်ကန်စောင့်ကန်ကြည့်သည်။အခုကိစ္စမှာ तू ကဦးစီးကောင်းတာကို။အေးအေးမင်းလိုက်သွား။ငါအိမ်ကနေဒီဒီအဝေးကြီးလမ်းလျှောက်လာတာ။ချောက်တွေညောင်းနေပြီ။ချစ်ဖေကပါဝင်ပြောမှအီသိန်းကဒါဆိုလဲလိုက်ခဲကိုသဘောတူလိုက်၏ထိုချင်းကအခုလို900တိုင်းမှတောင်းအရက်ဝယ်လို့ရတော့အခါတမ်းများမဟုတ်သည်အစိုးရဝင်သောဆိုင်များနှင့်အရက်ပုံးဆိုင်တို့သာရှိ၏အစိုးရဝင်သောဆိုင်များမှာတမျိုးနယ်လုံးမှာမှနှစ်ဆိုင်အလွန်ဆုံးသုံးဆိုင်လောက်သာရှိ၏ဒါရီကလည်းအရက်ဖြူသားရောက်သည်ရန်တို့ဘားတို့အနီတွေကမြို့ထဲမှာရှိဆိုင်ကြီးတွေမှာသာရသည်ကျွန်တော်တို့မြို့နယ်ထဲမှာတော့ဘုရားနာမှာတဆိုင်အောက်ကျန်းကိုခေါ်တော့နေရာမှာဆိုင်ရှိ၏။အေးသိန်းကျွန်တော်ကိုခေါ်သွားတာကဒီဆိုင်တွေမဟုတ်နောင်ဆိုးတို့ရက်ွက်နဲ့မျက်နှာချင်းဆိုင်ရှိကျူးကျော်ရက်ွက်တစ်ခုထဲဝင်သွားခြင်းဖြစ်သည်။ဟိကောဖယ်သွားမလို့လေဆိုင်ကြီးမှာတော့မဝင်ဘူးလား။ကျွန်တော်ကမေးသဖြင့်ဆိုင်ကြီးမှာဆိုရင်ဒီရက်ပိုက်မှာဘီးအုံငင်းနေလို့တဲ့ကွ။တယောက်လေးဘက်ပဲရောက်နေတန်းစီနေရနဲ့ကြာမယ်။နှစ်ယောက်ပေါင်းမှာ၈ဘက်ပဲရမှာအဲ့ဒါကြောင့်သူကပြောရင်လမ်းကြားလေးတခုတည်းကြွေဝင်လိုက်သည်လမ်းကလေးကအင်ဂျိုအင်ချားမှကြွေကြွေကောက်ကောက်ဖြစ်နေ၏ခဏကြာတော့အိမ်နဲ့အင်ချားမှကတိကတက်ဝင်သွားရပြန်၏အိမ်တည်းဤနောက်ဘေးဘက်မှဖြတ်ထွက်ပြီးနောက်တဲကလေးတို့လုံးနဲ့ဝင်သွားသည်ရှေ့ကမ်းမှလူနှစ်ယောက်ထိုင်းတောက်နေကြ၏ကျွန်တော်တို့ကိုမြင်တော့လူတစ်ယောက်ကဒုပ္ပဝဲသူလာတယ်ဗျို့ဟုအတွင်ငန်နဲ့လှမ်းအော်လိုက်၏မိမကြီးတယောက်ထွက်လာပြီးဘလောက်ယူမလဲဟုမေးသည်ဤသိန်းကလက်ထဲမှာပလတ်စတစ်ပုံးလေးကိုလှမ်းပြီးနှလုံးမိမကြီးကအထည့်ဝင်သွားသည်ခဏကြာတော့အရက်ထည်ထားသောပုံးကိုလားပြန်ပေးသည်ဤသိန်းကပုံးကိုမိခွက်ရောင်မှထောင်ကြည့်ပြီးပြည့်ရလားတော့ရအမလီဖောက်တယ်တွေကိုမဟုတ်တာလုပ်ပါမလားဒါကြောင့်လေအတော်စီကိုဒုဒကလားဝယ်တာပေါ့ဤသိန်းကပြောရင်ရှက်အင်းကြီးကို၌သည်ကျွန်တော်ကသူ့လက်ကိုတားလိုက်ပြီးဟိကောငါတိတ်မယ်လို့ပြောထားတယ်လေကွာဆိုပြီးအသိထုတ်ထားသည့်စေတံတရက်ကိုပြလိုက်ဤမိမကြီးကနှစ်ချက်ပြန်အမ်းသည်ကျွန်တော်ကမအမ်းနဲ့မအမ်းနဲ့နောက်နှစ်ချက်ပို့ထက်တဲ့ပြောလိုက်ဤအသိန်းကစက္ကနဲလေကြည့်ပြီးဟိကောကြည်လေလို့အိုးဟာတော်ကြာနောက်လို့ရှိရင်တခါထက်လာနေအောင်ပဲသူကဘာမှမပြောတော့ပဲခေါင်းတငိမ့်ငိမ့်လုံရင်ပြုံးနေဤသူပြုံးပုံမှာကြည်ကြသေးတာပေါ့ကွာဆိုတော့တော့တကယ်တော့လေဒီလိုကြောင်ကြောင်ကြရှိအရက်ပုံးတိုင်ကိုတည်နေတယ်ဆိုကြတဲ့ကသူကျွန်တော်ထက်ဝိုင်းချောင်တည်တာနေပြီဒီလိုဖြစ်အောင်ပဲ तू ကတမင်ခေါ်ခဲ့သလားမသိတို့တိုင်အောင်ကျွန်တော်ကတိတ်မှန်မချခြင်းသည်တကယ်တော့တဲ့က तू နဲ့ level တန်းကိုတောက်နိုင်လိမ့်မည်ဟုယုံကြည်နေ၏နောက်ဆုံးရင်ပြန်ရောက်တော့ကဟိုးနှကောင်ကစားစရာတွေအစင်သည့်ပြင်ထားပြီးပြောင်းတွေးရ၏မိဘတွေကဇဝဲဝိုင်းကလေးပေါ်မှာစားစရာတွေဖန်ခွက်တွေနဲ့စောင့်နေကြ၏သူတို့လောက်ထားသည့်စားစရာများမှာလဲဝက်ကောင်းတုပ်ကြက်ဥမွေးကျော်ပဲကြီးလောဒါရီကရက်နဲ့မီးလိုကောင်းသည့်အရာတွေပဲပဲနီလီဟင်းဂျိုကတော့လိုက်မန်းမလိုက်မန်းကျွန်တော်လည်းမသိအေးမတော်မတည့်လောက်ထားတာကတော့အုံးယုံနဲ့မလိုက်လုံးနေပါပကံများတစ်ချက်နဲ့ထည့်ထားခြင်းဖြစ်၏အေးသိန်းကထားဝကြည့်ပြီးရှုပ်မဲ့သွားသည်မနေ့မြုပ်ဟန်ပြူရင်မင်းတို့ကဘာလဲကွာဒါရီကဘာလုပ်ဖို့လဲမလိုက်လုံးပကံကိုလက်ညှိုးထုတ်ပြီးမိသည်နောက်ဆုံးကအချိုတဲမို့လေကွာဖွတ်တဲမှာပဲအရက်တော့တာအချိုတရတယ်လို့
ဟာအရက်ကခါရဲကွာအချိုလေးနဲ့ပြင်မပြင်မဲမင်းစားချင်နေငါတို့စားမယ်ချစ်ဖေကဝင်ပြောသည်ထို့နောက်ဝိုင်းကိုစားကြသည်အေးသိန်းကမကာလုပ်ပြီးဖန်ခွက်တွေငှဲ့ထဲပေးသည်ကျွန်တော်တို့လည်းအနောက်တိုင်းဆန်ဆန်ဖန်ခွက်တွေမြောက်ပြီးချီရလောက်ကြ၏အေးသိန်းကဟုတ်တယ်ရရောကြောင်လေအရက်လောကမှာရေမရောရင်အသေးစောတယ်ဆိုတဲ့ဇာတ်ကရှိတယ်ကွာဆရာကြီးလေတန်းပြပြော၏ဟိုးနှကောင်ကလိုက်လာပြီးရေရောကြသည်ကျွန်တော်ကတော့ဒီကောင်ကြော့တော့ပြောနေတာမခံချင်တဲ့ပြည့်ငါနှိပဲတောက်ချင်တာပြောလိုက်ဤအေးသိန်းဒီတစ်ချက်စောင်းခဲ့ကြည့်ပြီးပြုံး၍ခေါင်းတငိမ့်ငိမ့်လှုပ်လိုက်ပြန်သည်တကယ်တော့အခုဝယ်လာသည့်ရက်သည်အစိုးရတို့ဘီအီမဟုတ်တော်ဂျန်ကေထွေးညူစသည်ဖြင့်အမျိုးမျိုးခေါ်ကြသောအရက်ဖြစ်၏ရန်ကုန်မြို့တက်ရှိဂျောင်းကြသောရံများမှထက်ကြသည်ထညက်ကောင်းညင်းဒဏီရီတင်လေအစင်ပြာနဲ့ချက်သည်ပုံသိမ့်နီးဖော်မြူလာတိတိကျကျမရှိကစော်ဖွဲ့ရမှာလဲအစင်ပြာပစ္စည်းကိုတုံးကြသည်တချို့ကဓာတ်မြော်သားနဲ့ဖောက်သည်တချို့ကရဘာလေးလွင်များနဲ့ဖောက်သည်ဟုကြားဖို့ဤဒီဂရီလဲပုံသိမ့်မရှိတပရင်းတောက်လို့ EDD ဖြစ်အောင်ရှိတာမျိုးလဲဖြစ်ချင်းဖြစ်မိတစ်ခွက်နှစ်ခွက်နဲ့မှောက်တော့အောင်မူးတာမျိုးလဲရှိချင်းရှိမိအဲ့နေမကင်းတာတော့အမှန်ပဲဖြစ်ဤအခက်မသိရင်အစိတ်တင်ပြီးတည်တတ်သည်နောက်ပိုင်းမတနောနှင့်ချက်သည်ဟုနာမည်ထွက်သောဖော့ရှောဆိုတာတောင်ပေါ်လိုက်သည်တောက်ပါများလျင်ဒဂိုလုံးဖွဲ့ယုံလာပြီးမကြခင်တည်ဆုံးတတော်ကြောင့်ဖြစ်၏အဲ့ဒီတုန်းကတော့ဖော့ရှောတွေဘာမှမသိအတွေ့အကြုံကနူသေးတော့အရက်စုအတူတူပဲမှတ်နေသည်ဖန်ခွက်ချင်းတည်း၍ချီရလောက်ကြပြီးနောက်အေးသိမ့်မှလည်းယူကျွန်တော်တို့တို့ရောက်မှာတက်ခါရဲကုန်အောင်မော့တောက်လိုက်ကြ၏ခုနှစ်ကောင်ကတော့ဘလို့နေမလဲမသိကျွန်တော်ကတော့ဈေးလဲရုံးမထားသဖြင့်ပူကားနံတော့အရသာဆုံးများကိုတပြိုင်နက်တည်းခံစားလိုက်ရ၏သူတို့ရှိမှတိတ်ခါကြမှာဆိုလို့သာမရှုံမဲ့မိအောင်စိတ်တင်းထားလိုက်ရ၏ဟာမင်းတို့ကဘလို့တောက်လိုက်တာလဲတဖြည်းဖြည်းချင်းဈေးခံတော့မှာဗောဒါမှယူရိုပီယန်စတန်ဖြစ်မှာဗောကွာမင်းတို့တော့ပုံကဂေါ်ရင်ဂျီမော့မော့တယ်လို့ခေါ်တယ်အေးသိန်းကဖြစ်တင်သည်ဂေါ်ရင်ဂျီမကလို့ခေါ်တော့ဆိုင်ပဲဖြစ်ဖြစ်ကွာဒီခါကနဲ့နဲ့ညိုဈေးဆဲမတောက်နေနိုင်ဘူးဝမ်းနေမြေရောက်ပြီဟာပဲချစ်ဖေကပြောပြောသည်အေးသိန်းကအဲ့ဒါတန်ပါကစကားပြောတာပဲဆိုပြီးသူ့ဖန်ခွက်ထဲကအရက်ကိုတငုံထက်ငုံသည်ကျွန်တော်တို့သုံးယောက်ကတော့ဝမ်းထဲကပူသွားတာပြီးအောင်အမြည်နှိုက်စားကြ၏အေးသိန်းကကျွန်တော်ကြည့်ပြီးမျက်စာပြစ်လိုက်၏ဘလို့လဲနှိမတော့ချင်တယ်ဆိုတဲ့ကောင်းဆိုတဲ့သဘောကျွန်တော်ကလည်းသူကြောတော်တော်ကြည့်တာကိုမခံချင်တဲ့ဖြစ်ပလင်းကိုကောက်ကင်ပြီးဖန်ကွက်ထဲထည့်လိုက်ပြန်၏ပထမတစ်ခါလိုတဝက်တော့မဟုတ်နည်းနည်းရှို့လိုက်၏ပြီးတော့သူ့ကိုပြန်၍မျက်စာပြစ်ပြလိုက်သည်မင်းကတော့ဘလို့လဲရည်ရွထားတဲ့တစ်ခွက်တောင်မကုန်သေးပါလားဆိုတဲ့သဘောဒီကောင်ကလည်းသဘောပေါက်သွားဟန်ပြီးခေါင်းဆက်ပြီးလက်ကြံကိုရှင်းသည်ထက်ပြေးပြီးရည်ရောသည်ဖန်ကွက်မြောက်ပြသည်ကျွန်တော်ကလည်းပြန်မြောက်ပြပြီးမော့ချလိုက်သည်ပထမတကားကဝင်းမစိုးတော့နောက်တစ်ခုထူးခြားတာကနှစ်ခွက်မြောက်သည့်အထိကျွန်တော်ဘာမှမဖြစ်သည်မူးလည်းမမူပုံမှန်တိုက်တော့မဟုတ်ခေါင်းထဲကထုံထုံထုံဖြစ်နေရတော့သတိပြုမိ၏စကားတော့အတော်ပြောလို့ကောင်းသည်တဝိုင်းလုံးမှာကျွန်တော်အတန်ကြီးပဲဟုနောက်ပိုင်းကျမှပြန်ပြောကြ၏ဒီလိုနဲ့အေးသိမ့်တစ်ခွက်ကျွန်တော်တစ်ခွက်အပြိုင်တောက်ကြသည်ဟိုနှစ်ကောင်ကတော့လူလေတွေဟာမင်းတို့တော်တော်ထိနေတာပဲဟုကျွန်တော်ဝိုင်းမြောက်ပေးကြ၏သူတို့ကတော့နင်းနေပပလောက်သာထက်တော့ပြီးအမိတွေသာခွာစားနေကြသည်အချို့တဲဦးမှပဲဆိုပြီးအုံးယူတွေမလိုင်းလုံးတွေစားကြသည်ပထမပလင်းတပလင်းကုံသွား၏အေးသိန်းကဘလို့လဲဟုမေးသည်ကျွန်တော်ကလောက်လေကွာဝဲထားပြီးဒီတိုင်းဘာလို့ထားမှလဲပြောပြီးနောက်ပလင်းဖွင့်သည်ကျွန်တော်ဒီကိုကိုကိုယုံကြည်မှုအပြည့်ရရှိသွားပြီအခုဒီဘာမှမဖြစ်သေးအမမအနေငယ်အားလေးရှာလေးဖြစ်လာပြီကိုဘာသာတတိမထားမိခြင်းဖြစ်၏ဒုတိယပလင်းတွေကငှဲထားသောပထမဆုံးဖန်ခွက်ကိုမောလိုက်စဉ်ခေါင်းတွေကတကြက်ဆောင်တက်လာသည်နှစ်ထင်ရောတွေလည်းနင်းနေတင်းလာသည်ဟဲ့ဟဲ့အခုမှပဲမူးတလိုလိုရှိတော့တယ်ဟုတွေးလိုက်၏ဖန်ခွက်ထဲကရက်ကိုထက်မွတ်မိပြီတော့ကကုန်းနေကြောင်တွေ့ရ၏ထို့ကြောင့်ထန့်ငယ်မိဟုသပွဲပေါ်ကပလင်းကိုလှမ်းကင်မိပြီတော့ကဟမ်ဖဲ့နေငါတို့ဝယ်တာနှလုံးထဲပါအခုဘာကြောင့်လေးလုံးဖြစ်နေရလဲဟိုကောင်အေးသိမ့်များအတွေးတစ်ပိုင်းတည်းစားနေအေးသိမ့်ကိုမော့ကြည့်လိုက်ရာအ
ဤသိမျက်နှာမှာလိုင်းကောင်းကောင်းမမီသောရုံမြင့်တန်ကြားရလိုနှစ်ထပ်ဖြစ်နေ၏သူကပြုံးကြည့်လိုက်သည်ကျွန်တော်ကပလင်ကိုလှမ်းယူ၏လက်ကပလင်ကိုမကင်မိဘကန်ထဲကဝက်ကောင်းသောတစ်ဖက်ကိုကောက်ယူသည်ဝက်ကောင်းဘက်မှပဲစစ်တုံဘက်သာလက်ထည့်ပါလာသည်ဗစက်ထည့်ထဲတော့လဲဗစက်မြောက်ဘဲနှက်ခေါင်းထဲဝင်မလို့ဖြစ်သွား၏ဘသူစီရမမသိသောရေတံတက်တက်ထွက်လာ၏မော့ကြည့်မိပြုတော့လဲခေါင်းကထောင်းမလားထိုခိုက်မှာပင်ရင်းနေကအော်ဂလီဆန်တို့ဖြစ်လာ၏အန်ချလိုက်သည်အန်လိုက်တယ်ပေါ်သွားမည်ဟုထင်မိ၏ထို့ကြောင့်ရေကပြင်းမှတ်သွားရင်ထပ်ရလိုက်သည်ရိုင်းထိုးပြီးလင်းမလို့ဖြစ်သွား၏ဟာဟစ်ကောင်တရားဟုတ်ကကျွန်တော်ကိုဖမ်းထိန်သည်ရတယ်ရတယ်ဆိုပြီးရေကပြင်းဘက်ထွက်လာသည်အထွက်မှာတကားပေါင်ကိုပခုံးနေတိုက်မိသည်ရေကပြင်းထမ်းချလိုက်ချိန်မှာပင်ဝေါကနေထိုးအန်လိုက်သည်တယောက်ကကြောကိုလားနေပြီးမှတီးလိုက်ဤစကားပြောတဲ့မသေးခွဲကြရဤနှစ်ခါသုံးခါအန်လိုက်ပြီးနောက်နည်းနည်းပေါ်သွားသည်ရပြီရပြီယူရယူရင်းပြန်ထသည်ဟဲ့ကောပလက်ကလထိုင်ပေါ်မှာခဏလက်နေလိုက်ကျွန်တော်ပလက်ကလထိုင်ပေါ်ထိုင်ချလိုက်သည်နောက်ကိုမိချပြီးမျက်စိမှိတ်လိုက်သည်ထို့အခါနှစ်ထင်ကျော်နှစ်ဘက်ကဒုတ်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 နဲ့သွေးတွေစောင့်တိုးလာဤဦးကောင်ထဲမှာတန်တုံးကြီးထဲထားသလိုလေးလံလွန်းလာသည်အလုံးနဲ့တော့ကြောက်သေးသူပြုတ်ပြုတ်ကျသွားသလိုခံစားရသည်ထို့ကြောင့်မျက်စိကိုပြန်ဖွင့်လိုက်ရ၏ဒီတော့လေတတ်တရာမင်းကရှယ်စီးနေရသလိုအိမ်ကြီးကချာချာလေးနေသည်အန်ဂျင်လာပြ၏ဒီတခါတော့နောက်ဖေးပဲမထိုင်နေတော့ပဲအိမ်ရှိကိုသွားသည်လေကားထိမှပင်အန်ချလိုက်ရ၏အန်လိုအားရတော့အမောဆိုင်နေသည်ထိုနေရာမှာပင်ပြစ်လဲချလိုက်ခြင်းသည်မဖြစ်သေးတဲ့ဖြင့်ပလက်ကလတိုင်းရှိရာပြန်လာပြီးထိုင်လိုက်သည်သောသောကလိုပြန်ဖြစ်လာပြန်ဤထို့ကြောင့်ပလက်ကလန်တိုင်းပေါ်ဆင်းပြီးကျန်းပေါ်လှည့်ချလိုက်သည်ထို့ကအန်ဂျင်းလာပြန်ဤဤတို့ပြန်အန်လိုက်ပလက်ကလန်တိုင်းပေါ်ထိုင်လိုက်ကျန်းပေါ်လူးလိမ့်လိုက်အန်လိုက်နေဘနဲ့ချင်းဘနဲ့ကတန်တရာလဲနေမှမသိတငယ်ချင်းနေရနှိပ်ပြလိုက်ကျိုးကိုပြိလိုက်တခါတခါလှုပ်ပြကြတာသတိပြုမိဤအတော်ကြောင့်ခံစားရပြီးမှအိပ်ပြောသလိုသတိလစ်သလိုဖြစ်သွားဤဒီကြားထဲမှာတေးသွားတာမှကောင်းမယ်ဟုအတေးပောက်ခဲ့မိသည်ပြန်လို့လာတော့ကဒိုသည်မဟုတ်တရိပ်ပြန်လာတော့ကမိုးစင်စင်လင်းနေပြီ။ခေါင်းနေရာလဲနောက်နေတော့ရှိသည်ဤဝမ်းထဲမှာအစာလုံးဝမရှိသဖြင့်ရင်းပူပြီးတလက်လက်ဖြစ်နေ၏။ဟိုသုံးယောက်ဒီစကားထိုင်ပြောရင်ကျွန်တော်နိုးလာကိုစောင့်နေကြသည်။ကျွန်တော်ကလဲမျက်နှာတက်သွားပြီးနောက်ဗိုက်စာလိုက်တာကွာဟုပြော၏။အေးငေါ့လဲစာလာပဲကွာမင်းကိုစောင့်နေတာ။ထို့နောက်ဈေးထဲသွားပြီးဒေါ်ထွေးကြည်ဆိုင်မှာမိုဟင်ငါစားကြသည်။မြူဒီကဆက်ဆက်လေးထည့်စားကွာဒါမှမင်းနေလို့ထိုင်လို့ကောင်းသွားမယ်။ဤသိင်ကပြော၏။သူပြောတာမှန်သည်။မြုပ်သီးမုတ်ခက်ခဲခဲလေးနဲ့စားလိုက်တော့ခါချွေးတွေစုထွက်လာပြီးနေရတာနည်းနည်းပေါ့သွားသည်။ပြီးတော့လက်ဖေးဆိုင်ဆက်ထိုင်ကြ၏။ဤသိင်ညွန်ကြသည့်အချိန်ဘလက်ကော်ဖီကိုတံမြာသည့်ညှစ်ထည့်၍တောက်ရင်းသူ၏ပညာပေးမှုကိုအောင့်တက်တက်နဲ့နားထောင်ရလျော်သည်။ဒီလိုရှိတယ်ကွ။အရဲဆိုတာမျိုးကတောက်ပြီးပြီးချင်းချက်ချင်းမိုးတာမဟုတ်ဘူး။တောက်ချလိုက်တဲ့အခါအစာရင်ကစုပ်ယူတယ်ပြီးတော့သွေးထဲရောက်အဲ့ဒီကမှတစင်အုံနောက်စီသွားတာကိုနင်းနေကြီးတဖြည်းဖြည်းတော့မှအုံနောက်စီကိုတဆိတ်ဆိတ်ရောက်ပြီးတညင်ညင်မူတာလေအဲ့ဒါအရသာပဲကွကျွန်တော်ဒီဘလက်ကော်ဖီခါခါကြောင့်အနေငယ်နေသားထိုင်သာရှိလာတော့လဲကတုံကရင်တော့ဖြစ်နေတော့အရဲ့နာကြသည့်တန်ကအရှိန်မပြေသည်ထို့ကြောင့်ခါတိုင်းလိုစောရကမတက်ဘဲငိုင်းတွေ့ပြီးတော့သာနားထောင်နေရသည်စကားပြောခြင်းစိတ်လည်းမရှိနောက်ဆုံးနဲ့ချိန်ပြီးတော့လဲညောင်နာနာနဲ့ထိုင်နာထောင်နေကြသည်ထို့ကြောင့်ဤသိန်းကဆက်လက်၍လိုက်ချာရိုက်လေသည်မင်းကတစ်ခွက်နှစ်ခွက်တော့လို့ဘာမှမထူးကြသေးတာကိုစိတ်မရှိဘဲနင်းငံတော့ကြတော့တခါလေစောင့်တက်သွားတာဘောကွအရက်ဆိုတာမျိုးကသွေးထဲရောက်သွားပြီးဘလို့မှပြန်ထုတ်လို့မရတော့ဘူးအရက်မှလည်းစီးွားတွေလို့ overdose ဖြစ်သွားရင်မကောင်းဘူးအဲ့ဒါမြင်မြင်မှတ်ထားကျွန်တော်ဒီအရက်နဲ့ပတ်သက်ပြီးသူလဝါမြင်သေးကြောင့်ကိုတိတ်ဆိတ်စွာပင်ဝန်ခံလိုက်ရသည်။သူကလည်းဒါဟုတော်တော်ရတာတည်းပြီးချိန်နှံ့နေပုံရ၏။အမှန်အဖြစ်အခုလိုအရက်ဤတန်းကိုပဲပဲနေနေခံလိုက်ရတော့ကြောင့်နောက်ကိုအရက်ဆိုရင်အနံ့တောင်မခံတော့ပါဘူးဆိုပြီးနောင်ကျင်သွားဖို့ကောင်းသည်။ဒီလိုမဟုတ်နောက်ဆိုရင်တော့အရက်တောက်တဲ့အခါဆင်းဆင်းကျဉ်ကျဉ်လုံမှဆိုတော့အတွေးများသာဝင်ရောက်လာခဲ့သည်။ထို့သည်ဒီအလားတက်တော်မဖြစ်နောက်ပိုင်းကျွန်တော်ရဲတော်သည့်ခါတိုင်းလိုလိုအလွန်ကြုံမဖြစ်အောင်ထိန်းနိုင်သည့်အကျင့်ကိုရရှိခဲ့၏
ထိုပထမဆုံးအတွေ့အကြုံကြောင့်ပင်ကျွန်တော်ရက်ကိုဆွဲဆွဲလန်းလန်းဖြစ်မသွားခဲ့ခြင်းဟုယူဆနိုင်သည်ရမကားဤတမိုင်းအစအရက်ကိုလူတို့ဘယ်ချိန်ကစတင်တွေ့ရှိခဲ့ကြောင်းတိတိကျကျမပြောနိုင်သေးခြင်းစိတ်ကူးနှင့်မှန်းဆခဲ့သောပုံမြင်ဆန်ဆန်ကောက်ချက်များသာရှိ၏တခါသောမုတ်ဆိုးတစ်ယောက်သည်အမဲလိုက်ရန်တော်ရဲသွားရင်တနည်းအားတွင်ပြုံမှုနေသောငှက်များကိုတွေ့သည်ပုံမှန်တိုင်းဆိုရင်ငှက်များသည်လူရဲ့မြင်သည်နှင့်ပြန်ပြေးတတ်ကြသည်ဒီတခါတော့ကြောက်လန့်ပုံမှပြသည်ပင်မုတ်ဆိုး၏ကိုယ်ပေါ်သို့ပင်လာနာပြီးစော်ကားကြ၏မုတ်ဆိုးသည်ထူးခြားသောဖြစ်ကြောင့်စုံသန်းကြည့်သောအခါငှက်များသည်တေကောင်းတစ်ခုထဲကအရင်များကိုတောက်လိုက်မြူးတူးပျော်ပါလိုက်ဖြစ်နေကြောင်းသိရ၏ထို့အခါမုတ်ဆိုးလည်းတေကောင်းထဲမှဆစ်ဆစ်ကြည့်သောအခါကြွေကျနေသောတည်တည်များများစိတ်ထွက်နေသည့်အရင်များကိုတွေ့ရသည်သူကိုယ်တိုင်တောက်ကြည့်သောအခါမှလည်းထူးခြားသောခံစားမှုကိုရရှိသည်တို့ဖြင့်သူနေထိုင်ရာသို့ပြောင်းသောအခါတတိမြောက်ကိုအုပ်ခွန်များတင်းတို့ထိတ်၍စိန်ထားပြီးပြန်ထွက်လာသောအရင်မြောက်ကိုတောက်ခဲ့ရမှအရက်စတင်ပေါ်ပေါက်လာသည်ဟုဆို၏။နောက်မူဝဲတစ်မျိုးပါ။အသီးနှံများပေါ်များခြင်းတွင်အများပြားခွူထားပြီးရှားပါးချိန်မှစားသုံးရန်အိုးများကြောက်ခွန်များထဲမှတူလောင်ထားကြသည်။လိုအပ်၍စားသုံးရန်ကြည်သောအခါတတိမြောက်မှအရင်များစိန်ထွက်နေသည်ကိုတွေ့ကြရ၏။နောက်ဆုံးမတက်နိုင်၍ထိုတီးမြောက်ကိုပင်စားကြအရင်များတောက်ကြရမှမြူတူတက်ကြွာလာကြောင်းကိုသတိပြုမိကြ၏တချို့ကြတော့တိမ့်စီထသည့်စဘာမူယောစသောအစီအစံများတဲ့သို့အကြောင်းကြောင့်မိုးရီစိတ်ဆန်းရင်မြဝင်ပြီးအချင်းပေါက်ရာမှစိတ်ရင်မြန်ရရှိတောက်တုံမိကြသည်နောက်ပိုင်းထိုရင်မြောက်ကိုအကြောင်းတစ်ခုအကြောင်းမီးနဲ့ချက်ကြည့်ရာမှအရက်ပြင်းချန်ဒီကိုတွေ့ရှိခဲ့ကြခြင်းဖြစ်သည်ဟုယူဆကြသည်လူသမိုင်းတွင်အရက်ဘေချိန်ကစတင်ပေါ်ပေါက်ခဲ့တယ်လေဆိုတော့ငင်းခုန်နေကြတော့ပင်ဖြစ်၏အီဂျစ်တို့သည်အရက်သည်သူတို့နိုင်ငံမှာစတင်ပေါ်ပေါက်ခြင်းဖြစ်သည်ဟုဆိုကြ၏ရှေးဟောင်းနေရာများကိုတူဖော်ရာတွင်ဇပြည့်သီးနှင့်ချက်သည့်အရက်များထည့်သည့်အိုးများကိုတွေ့ရသောကြောင့်ဖြစ်၏ထိုအိုးများမှာတက်တန်းမှာနှစ်ပေါင်း9000ခန့်ရှိပြီအီဂျစ်တွေကြွားလို့ကောင်းနေလို့ချိန်မှာပင်တရုတ်တို့ကတွေ့ရှိချက်သည့်ကိုဖော်ထုတ်လိုက်လေ၏တရုတ်နိုင်ငံဇီးချမ်းပြည်နယ်ယူဘာဝိုစီရင်စုရှိဟီမူဒူရှီယောင်ယဉ်ကျေးမှုအပျက်စီးများကြားမှတူးဖော်တွေ့ရှိခဲ့ကြခြင်းဖြစ်၏တာအိုအီကောမျိုးမျိုးစားဖြစ်ပြီးတပ်တန်းနှစ်ပေါင်း6000ခန့်ရှိနေပြီထို့ကြောင့်အီဂျစ်တို့တွေ့ရှိခဲ့သည့်ရဲဝတ်ထက်နှစ်2000ခန့်စိုးနေသည်ထို့ကြောင့်အရက်စာတရုတ်ကားဟုကြွေးကြော်နိုင်ပြီဖြစ်၏ကိုယ်နိုင်ငံကရက်စာပြီးပေါ်ပါလာမျိုးဘာကြောင့်ဂုဏ်ယူခြင်းကြတာလည်းမသိကျွန်တော်တို့စီမလို့လူသားရဲစားဖြစ်နိုင်မွေရှိသော primate ရုပ်ကြွင်းများတွေ့ရှိသည်ဆိုတာကိုလည်းထားပါတော့။ဘာပဲဖြစ်ဖြစ်သူရာရက်သည်ဘာသာတရားထက်ပို၍စောစည်းစွာပေါ်ပေါက်ခဲ့သည်ကတော့တေးကြသည်။ထို့သူဘာသာတရားထက်ပို၍ကြာရှည်စွာတည်တတ်နေလိမ့်မလားတော့မပြောတတ်ချေ။အရင်အမျိုးမျိုးတွေအတင်းတိုက်လို့သာအစိုးရကြီးဒေါ်မေရှင်တည်ဆိုခဲ့သည့်အောင်ကြီးရှင်ပါတချင်းတွေတွင်နာရာဂီရီပြည်ကြီးရဲ့စင်ကိုအရက်မျိုးမျိုးတွေအတင်းတိုက်လို့တော့မြက်စွာဖျားဘူးပင်အနင်းခိုင်းတော့တာဆိုတော့စာသားပါရှိ။ကျန်းကန်တချို့မှာတော့နာရာဂီရီစင်ကြီးကိုအရက်ကိုမောင်းတိုက်သည်ဟုဖတ်ဖို့သည်။မောင်းဆိုသည်မှာဘလို့ချွင်တွေမျိုးဖြစ်မလဲဟုရှာကြည့်သည်။မောင်းဆိုတော့ချွင်တွေကိုမတွေ့မီ။မောင်းခွဲဆိုတော့တွေ့သည်။မောင်းထောင်ရတွင်အောက်မှခံတော့တစ်သားကြောက်တို့ပြည့်ပြုတ်လို့ထားသည့်ခွက်ကြီးဖြစ်၏။ဒီလိုခွက်ကြီးမျိုးဖြင့်အရက်ကိုကွက်တိုက်တာကိုဆိုလိုသလားဒါမှမဟုတ်စင်ကိုအရက်တက်ရာတွင်အစင်ပြီအောင်မောင်းတက်စင်ပြီးတက်ရာချင်းဒီကိုဆိုလိုလားနောက်တစ်ခုရှိသေးသည်တက်မောင်းဆိုသည်မှာမြမချိန်တနာရီကိုဆိုလို၏ထို့ကြောင့်အချိန်ကိုမောင်းမြမနာရီ9နာရီကြောင်အရက်တိုက်တာမျိုးလားတချီတမောင်းဆိုသောစကားရကိုကြီးကိုမောင်းအရက်တိုက်ခြင်းကိုပဲပြောစင်လားဘာပဲဖြစ်ဖြစ်စင်ကြီးတကောင်ကိုမူအောင်တိုက်ဖို့အရက်ပမာဏတော်တော်များများလိုအပ်မှာတော့တေးကြသည်ဒါကြောင့်ပင်အယတမလောကမှာတောက်လုံးကြီးသူတို့ကိုနာရာဂီရိပွင်နာရာဂီရိပွဲပြီးအပ်ကြခြင်းဖြစ်၏တကယ်တော့နာရာဂီရိမှာအပြည့်မရှိပါဒီဝရက်ကအတင်းတိုက်လို့သာတောက်ရခြင်းဖြစ်၏အယက်ဆိုဒီမှာမြန်မာစကားစင်စင်မဟုတ်အာရာဗီစကား ERHU မှစဉ်သက်လာခြင်းဖြစ်သည်ဟုတချို့ကဆိုကြ၏ဖြစ်နိုင်ပါသည်လုံကြီးပတ်စံပလာတာဟုသောစသောစကားလုံးများလိုပင်တခြားဘာသာစကားများမှမွေးစားထားသောစကားလုံးတွေအများပြားရှိသည်
ပါဠိလိုတော့အရက်ကိုသူရာဟုလည်း၎င်းမိရာယဝီ၎င်းဖော်ပြလေးရှိသည်သူရာမိရာယဝီလည်းတွဲ၍ရေးလေးရှိပါသည်ဤသို့ပေါင်းဆက်ရေးလျင်အရက်တစ်မျိုးတည်းမဟုတ်တော့ဘဲတခြားမူရသောအရာများပါအကျုံးဝင်သွားသည်ဟုလည်းဆိုကြပါသည်မြမများသည်ရှိတုံးကတော့ရက်ကိုသိအတူကောက်သိဟုပြောကြပါသည်သိရသေးရောက်ရေးလည်းတွဲလုံးနှင့်သုံးတတ်သည်သိရက်မှာအရုပ်၍ပြောင်းလဲရွှေလျောလာခြင်းလည်းဖြစ်ကောင်းဖြစ်နေသည်အင်္ဂလိပ်ဘာသာစကားအပြင်တော့လက်ကားဟုခေါ်ထားသည်ကျွန်တော်တို့စီမှာတော့ရမကားဟုနဝင်းချောအောင်တုံးတုံးသည့်သဘောမျိုးဖြစ်လိမ့်မည်သူတို့စီမှာရက်နှင့်ပတ်သက်သည့်စကားလုံးကလေးတွေရှိသေးသည်အရက်ဆွေးနွေးသူများကိုအယ်ကိုဟောလေးဟုခေါ်သည်တောရက်ကို country spirit ပြီးတော့ထူးထူးခြားခြားဘန်စကားတစ်ခုရှိသေးသည်အရက်ဖြတ်လိုက်ပြီဆိုတော့စကလုံးကို on the wagon ဟုတုံးထားတော့ဆရာကြီးတတို့ရီဗီဒန်နဲ့မှတွေ့ရ၏ wagon ဆိုဒီမှာလေးဘိန်းတက်လေကြီးသို့မဟုတ်ရထားတွေကိုဆိုလိုသည်ဒီတော့ထိုးစကစုရဲ့အနေရင်ကလေကြီးပေါ်မှာဟုအဓိပ္ပာယ်ရသည်အနက်ပွားကြတော့အရက်မတောက်တော့အရက်ဖြတ်လိုက်ပြီဒီစကလုံးဘလို့ပေါ်ပေါက်လာတယ်ဆိုတော့အဗီဒန်နဲ့မှမတွေ့ရဖြင်းနိုင်တာကိုစဉ်းစားကြည့်တော့ American ပြောင်းသူတေကာသားကခီးရှည်သွားကြသည့်အခါပေါမိုတက်မြင်းလက်ကြီးများနှင့်သွားကြသည်ညဘက်နားကြသည့်အခါကျတော့ဝိုင်းဝယ်ပြီးပလင်းထောင်ကြမည်အရက်ပြတ်ထားတဲ့လူကဝိုင်းထဲမှာမဝင်ဆန့်တော့တဲ့ဖြင့်လဲပေါ်တက်ပြီးစောစောအိမ်နေမည်ဒါမှမဟုတ်အရက်ပြတ်ထားသည့်ဝေဒနာကြောင့်သူများလိုမြင်းစည်းခြင်းလမ်းလျှောက်ခြင်းမလုပ်နိုင်သောကြောင့်လဲပေါ်မှာခွေးနေရမည်ဒီလိုနဲ့လဲပေါ်မှာစူစောစကားသည့်အရက်ပြတ်ခြင်းကိုညှဉ်းညွတ်သောအတုံးနှုံးဖြစ်လာဟန်တူ၏နောက်စကားသူတစုရှိသေးသည်အရဲ့ကြောင့်မို့တော့လဲနည်းနည်းတော့ပတ်သက်နေသည်သူခစ်တဲ့ဘက်ကတရိပ်တစ်ပေကရေဘုံကိုကန်သည်ဟုဖြစ်၏ဘန်စကားအနေနဲ့ဆိုရင်တည်ဆုံးသည်ဟုအထိပယ်ထွက်သည်ထို့ကြောင့်တောင်လုံးကြီးသူတငယ်ချင်းတယောက်ကို on the working or kit the bucket အရဲ့ဖြစ်ရင်ဖြစ်ဒါမှမဟုတ်တည်လိုက်ဟုကျွန်တော်တို့ကနောက်ပြောင်းလေးရှိပါသည်အရဲ့ကိုဘိုးဆန်းဆန်းလစ်ကားလိုပဲခေါ်ခေါ်ပါဠိလိုသူရာဟုပဲပြောပြောနဝင်ချောင်းဇမကားလိုပဲတုံတုံတောက်လျင်မှုတာတော့အမှန်ပဲဖြစ်၏မူရသည့်အကြောင်းရင်းမှာအယ်ကိုဟောတဲ့အကြောင်းဖြစ်၏သူကငွေပြန်ပြီးသွေးထဲမှာတစ်ဆင့်အုံနောက်စီရောက်သည်ထို့နောက်အုံနောက်၏လုပ်ငန်းဆောင်တာများကိုကမောက်ကမဖြစ်စေခြင်းသည်အယံမူခြင်းဟုဆိုနိုင်သည်အယ်ကိုဟောနှစ်မျိုးရှိသည်ဟုအချက်အမြင်ပြောနိုင်သည်တစ်မျိုးကမိတိုင်းအယ်ကိုဟောတောက်လို့မရအယက်ပြန်ဟုခေါ်ကြသည်နောက်တစ်မျိုးကဤတိုင်းအယ်ကိုဟောကျွန်တော်တို့တောက်နေကြသည့်ရည်သူတွေမှာပါဝင်သည်တောက်လို့ရသည့်ရည်တွေကိုရေမူရာအဖြစ်၃မျိုး၃သားခွဲနေသည်ကောက်နံအစီအစံများမှချက်လို့သောရက်ဝီစကီကောက်ကြီးရက်ဆန်ရက်စသည်တစ်သီးမှချက်သောရက်ဝိုင်းဘရန်ဒီစသည်ကြံတကြားတင်လဲမှချက်သောရက်ရန်မျိုးမျိုးတို့ဖြစ်၏ဒီနေရာမှာရုပ်မြင့်တန်ကြားမှာပြသနေသည့်အရက်ကြောင်ညာများအကြောင်းကိုသွားတရားမိသည်ဘီယာကြောင်ညာတစ်ခုတွင်ဘီယာဟာအရက်တော်မဟုတ်ပါဆိုသောတခြင်းစာသားတစ်ခုပါသည်အရက်မို့လင်ပါလေဖြိုးရီလားအာစီလားအာပြီချွေလားမိစရာရှိလာပါသည်တကယ်တော့စေဝါချိုးမှလွေ၍အဲကိုဟောပါသောမူးရီစီတဲ့သောအရေးမှန်သမျှအရက်စင်းထဲမှာပါသည်ဝီစကီရန်စားသောအရက်ပြင်းနေတဲ့မှာအဲကိုဟော20မှ40ရာခိုင်နှုန်းထိပါသည်ဘီယာမှာတော့400ခန်းတို့မှ900ခန်းတို့လောက်ထိပါတယ်ဒီဘီယာတမှုတို့မဟုတ်ဒပင်းတော်ချင်းဒီအရက်ပြင်းကိုစိုးရအများကြီးရောတော်ချင်းနဲ့တိတ်မထူလာပါဘီယာရဲ့တင်အာဟာရတက်အနေငယ်ပါဝင်တဲ့ဖြစ်အရက်ပြင်းနေလောက်အနေရမရှိခြင်းသာกว่าဒီထို့ကြောင့်ဘီယာဟာအရက်တော်မဟုတ်ပါဟုပြောလို့မရဘီယာဟာအရက်ပြင်းမဟုတ်ပါဆိုရင်တော့လက်ခံနိုင်စရာရှိပါသည်ဒီအကြောင်းပြောရင်ရုပ်မြင်တဲ့ကြမှာအရက်ကြောင်ညာတချို့ကြောင်းသွားစဉ်းစားမိသည်သူတို့လောက်ပေါ်မှာအရက်ပလင်းတွေကိုခိုင်းပြီးတောက်ကြစမ်းမှာတောက်ကြစမ်းမှာဟုအတင်းတိုက်တုံးနေသလိုဖြစ်၏အမှန်အပြည့်အရက်မြောက်ကိုကြောင်ညာတွင်အမှတ်တရစိတ်ကိုကြောင်ညာခြင်းသာဖြစ်သည်သည်အရက်သို့သောရာကိုကြောင်ညာပေးခြင်းမျိုးမဖြစ်သည့်တနည်းအားဖြင့်အရက်တော့တက်ပြီးသူများကိုဒီတစိတ်ကလေးလေတောက်ကြည့်ပါအောင်ဟုတင်ပြခြင်းမျိုးသာဖြစ်သည်သည်အရင်မတော့တဲ့သူများကိုတောက်ချင်လာအောင်ညှူဆဲခြင်းမျိုးမဖြစ်သေးဘူးထင်၏ယခုသူတော်ကောင်းလိုလိုဆရာကြီးလို့ပြောနေရခြင်းမှာအကြောင်းရှိပါသည်နောက်ပိုင်းတွင်ဘီယာ၏ကောင်းခြင်းဘီအီရသားတို့ကိုပြောပြရန်ရှိသည့်ဖြင့်အကောင်အဆိုးအင်အားချိန်ခွင်ရှာနေလို့ရအောင်
ချုပ်တင်အကာအဝယ်ယူထားခြင်းဖြစ်ပါသည်မင်းလူ